အားလုံးပဲမင်္ဂလာပါ Best Guy ရဲ့ဒီနေ့ကနေကြိုဆိုပါရစေ။ဒီချိန်ကတော့ Best Guy ရဲ့ Grade 7စနစ်တည်ဘာသာရအားလုံးကိုတင် जा ပေးသွားမယ်။ဒီချိန်တော့ဝင်းခံဖြစ်ပါတယ်။ဒီနေ့တာလို့သမီးတို့ကိုဒီချိန်တင် जा ပေးမယ်ဘာသာရလေးကတော့ပထဝီဘာသာရလေးပဲဖြစ်ပါတယ်။အခန်း3ပတ်ဝန်းကျင်ဆိုင်ရာပထဝီဆိုတဲ့ခေါင်းစဉ်လေးအောက်မှာဆေကဒီနေ့ဆက်လက်ပြီးတော့သင်ခန်းစာလေးတွေကိုတင် जा ပေးသွားမယ်။ကဲစပြီးရောချက်တို့ကနေအပူပိုင်းအမြန်ဆိုင်မှုတည်တော်လေးတောင်းကိုပြန်ပြောကြည့်အောင်နော်။အပူပိုင်းအမြဲဆိုင်မှုတက်တော်တွေကိုအမေဆုံးမြဝံကွန်ဂိုချိုင်ဝံဩစတြေးလျတိုင်းမြောက်ဖက်ဆုံးပိုင်းအခြေတောင်အာဆောင်မှရှိနေတဲ့အင်ဒိုနီးရှားနိုင်ငံမလေးရှားနိုင်ငံမြန်မာနိုင်ငံအင်ဒိုချိုင်းနာကျွန်းဆယ်နဲ့အိန္ဒိယအနောက်ဘက်ကမ်းခြေမြေနိမ့်ပိုင်းတွေမှာပေါရောက်တယ်။တစ်နှစ်ပတ်လုံးအပူချိန်နဲ့မွေးချိန်များတဲ့အတွက်ကြောင့်တင့်မာပင်အမျိုးအစားများပြားစွာပေါရောက်တယ်။ပေါရောက်တဲ့အပင်တွေကတင်မာအမျိုးသားတွေများပြီးတော့အမြဲစိမ်းရပြန့်တော်တွေဖြစ်တယ်။တစ်ပင်တွေထူထပ်ချုပ်ဖေးပြီးတော့အလွာလိုက်ပေါရောက်ပြီးအမြင့်ဆုံးအလွာမှာဆိုရင်45မီတာအထိမြင့်တဲ့အပင်တွေပေါရောက်တယ်။ပေါရောက်တဲ့အပင်မျိုးသားတွေကတော့ဝင်းတိုင်း၊မဟောဂနီစတဲ့အပူပိုင်းတင်မာအမျိုးသားတွေဖြစ်တယ်။အခြားတိုင်းမှာရှိနေတဲ့မိုးတက်သောအတွင်းမှာပေါရောက်တဲ့အပင်တွေအားဆိုရင်ဝါးပင်ကအလွန်ရေးပါတဲ့အပင်အမျိုးသားတစ်မျိုးဖြစ်တယ်။ချွန်ချွန်ထူထပ်တဲ့ကမ်းခြေတွေမှာဒီရေရောက်တော်တွေလည်းတွေ့ရမယ်။အပူပိုင်းမုံတုံတစ်တော်အပူပိုင်းမုံတုံတစ်တော်တွေကိုအပူပိုင်းဒေတာမှာရှိနေတဲ့ရှောင်းသွေးချိန်တူတောင်းတဲ့ဥတုထင်ရှားတာရှိတဲ့ဒေတာတွေမှာတွေ့ရမယ်။အိန္ဒိယနိုင်ငံအရှေ့ဘက်ပိုင်းဩစတြေးလျတိုင်းအရှေ့ဘက်ပိုင်းမြန်မာနိုင်ငံထိုင်းနိုင်ငံအင်ဒိုချိုင်းနာကျွန်းဆယ်နဲ့တောင်အမေရိကတိုက်တို့မှာပေါရောက်တဲ့ပူပိုင်းမုတ်တုံတော်တွေကမွေးရင်ရာသီချိန်ပေါ်မူတည်ပြီးတော့ပြင်ပြင်းလက္ခဏာတွေပြောင်းလဲသွားတယ်။မုတ်တုံတွေမှာရှိနေတဲ့အပင်တွေကလည်းရွက်ပြန့်၊ဂျိုပြတ်ပင်တွေဖြစ်ပြီးတော့ရှောင်းတွေးတဲ့ဥတုအစာပိုင်းမှာဆိုရင်အရွက်တွေကျွေးကြတယ်။ပေါရောက်တဲ့အပင်မျိုးသားတွေကကျွန်း၊ပြင်ကတို့၊တစ်မာနဲ့ဝါးပင်တို့ဖြစ်တယ်။မိုးတက်တော်တွေလိုပဲတစ်တော့အောက်ခြေထူထပ်မှုမရှိဘူး။အဖိုးနံတစ်တွေကိုအလွယ်တကူထုတ်ယူနိုင်တယ်။နေရဲပင်လေပေါင်များနေရဲပင်လေပေါက်ပင်တွေကိုနေရဲပင်လေကမ်းခြေဒေသရဲ့ပုံမှုဆူဆွတ်တဲ့အပိုင်းတွေအထူးသဖြင့်ပြောရမယ်ဆိုရင်ဆိုင်ပရက်အစ္စရေးလက်ဘနွန်ဆီးရီးယားနဲ့တူရကီကမ်းခြေတွေမှာတွေ့ရမယ်အဲ့ဒီအပြင်ကမှအမေရိကန်ပြည်ထောင်စုမှရှိနေတဲ့ကယ်လီဖိုးနီးယားတောင်မေရီကာသားရဲ့အနောက်တောင်ဘက်ဩစတြေးလျားသားရဲ့အနောက်တောင်ဘက်တို့မှလည်းပေါက်ရောက်တယ်အဲ့ဒီဒေသတွေကဆောင်းရာသီမှာမိုးရာသီ၊မြေရာသီမှာပူပြင်းလျှောက်တွေ့တယ်။ရေထဲပင်လယ်ဒေသတွေမှာအထူးသဖြင့်ရောနှောတောတွေပေါရောက်တယ်။အပင်တွေကထူထပ်စွာပေါရောက်ခြင်းမဟုတ်ဘဲနဲ့ကျဲပါးစွာပေါရောက်တယ်။ရေထဲပင်လယ်ပေါက်ပင်တွေကအမြဲစိမ်းရပြန့်ချုံမိုးပင်တွေ၊စိတ္တရမ5မီတာခန့်နှိမ့်တဲ့အပင်ငယ်တွေနဲ့တန်လွင်ပင်တို့ဖြစ်ကြတယ်။မြက်ပင်နေနေပါပြီးတော့တောင်ပေါင်းနေမှာဆိုရင်ခင်းရှုပင်နေပေါရောက်တယ်။ပွေးတိုင်ပြီးအနမ်းရှိတဲ့အပင်ငယ်တွေလည်းပေါများစွာနဲ့ပေါရောက်တယ်။တမာနွေအမြဲဆိုင်တဲ့တော့တမာနွေအမြဲဆိုင်တဲ့တော်တွေကိုတရုတ်နိုင်ငံတောင်ပတ်စွန်းပိုင်းဂျပန်နိုင်ငံတောင်ပတ်စွန်းပိုင်းအမေရိကန်ပြည်ထောင်စုအရှေ့ဘက်ပိုင်းနဲ့တောင်အမေရိကတိုင်းအရှေ့ဘက်ပိုင်းတို့မှာတွေ့ရတယ်။မိုးတစ်နှစ်ပတ်လုံးရရှိပြီးဆောင်းရသည်မှာအပူချိန်30ဒီဂရီစင်တီဂရိတ်ခန့်ရရှိတဲ့ဒေတာတွေမှာပေါရောက်တယ်။ညာလုံးအားဖြင့်အမြဲဆိုင်ရပြန့်ပင်တွေဖြစ်တယ်။ပေါရောက်တဲ့အပင်တွေကဝက်သိရှာ၊တတိုင်းမွေးနဲ့ယူကလစ်ပင်တွေဖြစ်ကြတယ်။အိဒမတဲ့တော့တရုတ်မြောက်ဘက်စွန်းပိုင်း၊ဂျပန်မြောက်ဘက်ပိုင်း၊အမေရိကန်ပြည်ထောင်စုအရှေ့ပိုင်းနဲ့အနောက်ဘက်ပိုင်း၊ပြင်သစ်၊ဂျာမနီ၊ပိုလန်၊ဆွီဒင်နဲ့ဗြိတိန်နိုင်ငံတွေမှာပေါရောက်တယ်။ပေါရောက်တဲ့အပင်တွေကဝက်သေးရှာ၊ဘီ၊ဘတ်နဲ့ဟွန်းပင်တွေများဖြစ်ကြတယ်။တက်မာပင်နဲ့ရွှေွန်ထင်းကျူတော်တွေကိုလည်းအဲဒီမှာတွေ့ရမယ်။ကွန်နီဖာတဲ့သောဒုံမဟောရွှေွန်တော်များ။ဥရောပအာဆာနဲ့မြောက်အမေရိကတိုင်းတွေရဲ့အာတိတ်အနီးတစ်ဝိုက်မှာရှိနေတဲ့ဒေတာတွေမှာပေါရောက်တယ်။ဆိုင်ဘေးရီးယားဒေတာမှာတိုင်ကာထင်းကျူတော်ခေါ်ရွှေွန်တော်တွေဖုံးလွှမ်းနေတယ်။အဲ့ဒီတစ်တော်တွေကအာသာတိုင်းရူရဲတောင်တန်းဒေသကနေပြီးတော့အရှေ့ဘက်ပစိဖိတ်တမုတ်တရာအထိရှိတယ်။အဲ့ဒီတစ်တော်တွေရှိရာဒေသကလက်တီတူအမြင်ပိုင်းတွေဖြစ်တဲ့အတွက်ကြောင့်နေရောင်ရရှိမှုနေပါမယ်။ကြဲကြဲနဲ့ချွတ်ညွန်နဲ့စိန်တော်မြေတွေကိုရေကဲနှင့်ဖုံးလွှမ်းနေတဲ့ဒေသမှာတွေ့ရမယ်။ပေါရောက်တဲ့အပင်တွေကပိုင်း၊ဖား၊စပလူးတို့ဖြစ်ကြတယ်။
အပူပိုင်းမြက်ခင်လက်တီကျူအနေပိုင်းအာဖရိကတိုင်းနဲ့တောင်အမေရိကတိုင်းတို့မှာပေါရောက်တဲ့အီကွေဒါမြောက်ဖက်အာဖရိကတိုင်းမှာရှိနေတဲ့ဆာဗာနာမြက်ခင်ကနေပြီးတော့မြက်တွေက3မီတာကနေပြီးတော့4မီတာအထိမြင့်တယ်တမာပိုင်းမြက်ခင်အလေပိုင်းလက်တီကျူမှာရှိနေတဲ့တိုက်ကြီးတွေရဲ့အတွင်းပိုင်းမှာတွေ့ရမယ်ဆိုက်ဘေးရီးယားအနောက်တောင်ပိုင်းညောင်အမေရိကအတိုင်းအလေပိုင်းတောင်အမေရိကအတိုင်းအလေပိုင်းအာဖရိကအတိုင်းတောင်မန်ဆုံးပိုင်းတွေမှာပေါရောက်တယ်အဲ့ဒီဒေသတွေရဲ့ရာသီဥတုကနွေရာသီမှာအပူချိန်မြင့်မားပြီးတော့ဆောင်းရာသီမှာအပူချိန်အလွန်နည်းတယ်နွေရာသီမှာဆိုရင်နိုးနည်းဆုံးဖြစ်တယ်ဒါကြောင့်တစ်ပင်တွေပေါရောက်ခြင်းမရှိဘဲနဲ့မြက်ခင်းတွေသာပေါရောက်တယ်စတန်မြက်ခင်းတွေကတောင်ဘက်ကိုရောက်တဲ့အခါမှာခဏရဆန်လာပြီးတော့မြောက်ဘက်ပိုင်းကိုရောက်သွားတဲ့အခါမှာရွှေချွန်တော်တွေနဲ့ရောနှောသွားတယ်။ခဏရနဲ့ခဏရဆန်ပေါက်ပင်များခဏရဒေသပေါက်ပင်တွေကမှာအာဆာတိုင်းအနောက်တောင်ဘက်မှာရှိနေတဲ့အာရေကြားကုန်းပြင်းမြင်းမှာအီရန်ကိုဖျက်ပြီးတော့အချင်းမြောက်ဘက်မှာရှိနေတဲ့ဂိုဘီတဲခဏရအထိအမေရိကန်ပြည်အောင်စုတောင်ဘက်ပိုင်းတောင်မီရီကာတိုင်းအလဲပိုင်းဩစတြေးလျတိုင်းအနောက်ဘက်ပိုင်းတွေမှာပေါရောက်တယ်တဲကနရာနေရာအများပြားမှာဆိုရင်တဘာဝပေါက်ပင်နေကင်မဲရရရှိတယ်။ကနရာဆန်ဒေသတွေမှာမြက်ပင်နေခြုံပုံငယ်တွေပေါက်တယ်။ကနရာမှာရှိနေတဲ့အိုရီစစ်တွေမှာဆိုရင်ရေရာရှိတဲ့အတွက်စွန်ပလွန်ပင်တွေပေါက်ရောက်တယ်။တန်ထွာဒေသပေါက်ပင်များမြောက်အမေရိကတရဲ့မြောက်ဖက်ပိုင်းအာဆန်တရဲ့မြောက်ဖက်စွန်းပိုင်းအာတိတ်ကမ်းခြေတချောင်းဒေသတွေမှာတန်ထွာပေါက်ပင်တွေကိုတွေ့ရတယ်။အဲ့ဒီဒေတာတွေမှာရှိနေတဲ့မြေစီတာအတွင်းပိုင်းတွေကအစင်အေးခဲနေတဲ့အတွက်ကြောင့်နေဦးတုမှာရေခဲတွေအေးပြော်လျက်ရှိနေတဲ့အချိန်မှာဆိုရင်လည်းရေကြီးတွေပေါက်ရောက်တယ်။ဝင်ရိုးစွန်းဒေတာပေါက်ပင်များဝင်ရိုးစွန်းဒေတာပေါက်ပင်တွေကိုဂရင်းလန်ဒေတာမှာတွေ့ရပြီးတော့ပေါက်ပင်နေပါတယ်။အပူဆုံးလရဲ့အပူချိန်က30ဒီဂရီစင်တီဂရိတ်ထက်နည်းတဲ့အတွက်ကြောင့်အပင်ပေါက်ပွားချိန်က3လထက်နည်းတယ်။ပြင်းမြမိုးရေချိန်က250မီလီမီတာထက်နည်းတယ်။ပေါက်ရောက်တဲ့အပင်တွေကတော့ရင်းကြီးပင်တွေ၊လိုက်ကင်ပင်တွေနဲ့မျက်မုံကြီးတွေဖြစ်ပြီးတော့အနှဲငယ်တာပေါက်ရောက်တယ်။ကဲဒါတို့ခြေတို့ကဒီပင်လေးတွေနဲ့ပတ်သက်ပြီးတော့အဓိကချက်တွေကိုပဲပြန်ကြည့်မယ်ဆိုရင်တဘာဝပေါက်ပင်ဆိုတာကလူတွေစိုက်ပျိုးခြင်းမဟုတ်ဘဲနဲ့တဘာဝပတ်ဝန်းကျင်မှာအလိုအလျောက်ပေါက်ရောက်နေတဲ့အပင်တွေဖြစ်တယ်။အပူပိုင်းမြဲစိမ်းမိုးတစ်တော်တွေကတစ်နှစ်ပတ်လုံးအပူချိန်မြင့်မားပြီးတော့မွေးချိန်များတဲ့ဒေသတွေမှာပေါက်တယ်။အပူပိုင်းမုတ်တုံတစ်တော်တွေကိုအပူပိုင်းဒေသမှာရှိတဲ့တိုးတောင်နဲ့ဆောက်တွေးဥတုထင်ရှားစွာရှိတဲ့ဒေသတွေမှာတွေ့ရတယ်။နေရဲပင်လယ်ပေါက်ပင်တွေကိုနေရဲပင်လယ်ကမ်းခြေဒေသရဲ့ဆောင်းရာသီမှာမိုးရရှိတဲ့ပုံမိုးဆွဆွတဲ့အပိုင်းတွေမှာတွေ့ရတယ်။တမာနွေမြဲစိမ့်တတော်ကိုမိုးတစ်နှစ်ပတ်လုံးရရှိပြီးဆောင်းရာသီမှာတခါတရံအပူချိန်30ဒီဂရီစင်တီဂရိတ်ရရှိတဲ့ဒေသတွေမှာပေါက်ရောက်တယ်။လက်တီတူအမြင်ပိုင်းနေရောင်ခြည်ရရှိမှုနည်းတဲ့ဒေသတွေမှာဆိုရင်ရွှေရွှန်တော်တွေပေါက်တယ်။လက်တီတူအနေပိုင်းအာဖရိကတိုင်းနဲ့တောင်အမေရိကတိုင်းတို့မှာအပူပိုင်းမြက်ခင်းတွေပေါက်ပြီးတော့အလဲပိုင်းလက်တီကျူးမှာအလဲပိုင်းလက်တီကျူးကြီးတိုက်ကြီးများအတွင်းပိုင်းမှာဆိုရင်တမာမိုင်းမြက်ခင်းတွေပေါက်တယ်။ဆဲကန်နယ်ကနေရာအများပြားမှာတဘာဝပေါက်ပင်တွေကင်းမဲ့လျက်ရှိပြီးကန်နယ်ရောဆန်ဒေသတွေမှာဆိုရင်မြက်ပင်တွေချုံပုံးငယ်တွေပေါက်တယ်။မြောက်မီရီကာတရဲ့မြောက်ဖက်ပိုင်းအာဆာတရဲ့မြောက်ဖက်စွန်းပိုင်းအာဒိတ်ကမ်းခြေတစ်လျှောက်ဒေသတွေမှာတန်ထွာဒေသပေါက်ပင်တွေပေါက်ရောက်တယ်။ဝင်ရုံးဆုံးဒေတာတွေမှာရင်းကြီးပင်တွေ၊လိုက်ကင်ပင်တွေနဲ့မျက်မုံရင်းတွေအဓိကပေါရောက်တယ်။ဒီကြည့်ရမေးဖို့များဆဲလို့ကြည့်ရအောင်။တဘာဝပေါက်ပင်ဟူသောတဘာဝပေါက်ပင်ဟူသည်တဲ့မိကဲသို့သောအပင်မျိုးဖြစ်တယ်နီ။တဘာဝပေါက်ပင်ဆိုတာကသာဆဲလို့လူရင်းစိုက်ပျိုးခြင်းမဟုတ်ဘဲနဲ့တဘာဝပတ်ဝန်းကျင်မှာအလိုအလျောက်ပေါက်ရောက်နေတဲ့အပင်တွေဖြစ်တယ်။တင်တို့ဒေတာပတ်ဝန်းကျင်တွင်တဘာဝလျောက်ပေါက်ရောက်နေတဲ့အပင်တွေကိုမှတ်သားပြီးတော့စည်ရင်းပြုစုခိုင်းတယ်။ဒီစက်လေးကတော့ကလေးတို့ကိုယ်တိုင်ဖြေပေးရမယ်။နံပါတ်3တဘာဝပေါက်ပင်အမျိုးအစားများကိုဖော်ပြ၍နှစ်တန်းရာတစ်တော်တစ်ခုဆောင်ကိုဖော်ပြပါတဲ့။ဘာလို့ကလေးတို့ကြိုက်တဲ့တဘာဝပေါက်ပင်ကျတို့ကအမျိုးအစားတစ်ခုကိုပြောပြီးတော့ဖြေပေးလို့ရမယ်။ညီလေးပင်လေးပေါက်ပင်များကိုမြေတီးဒေတာတွေတွေ့ရသည်နီ။သားချေတို့ကမေကုန်းရှည်လေးဖြစ်တယ်။မြေထဲပင်လေပေါက်ပင်တွေကိုမြေထဲပင်လေကမ်းခြေဒေသရဲ့ပုံမိုးဆူဆူတဲ့အပိုင်းတွေအထူးတက်ဖြင့် Cyprus, Israel, Lebanon, Syria နဲ့တူရကီကမ်းခြေတွေမှာတွေ့ရမယ်။
အဲ့ဒီပြင်ကိုမှာအမေရိကန်ပြည်ထောင်စုမှာရှိနေတဲ့ကယ်လီဖိုးနီးယားတောင်အမေရိကတောင်ရဲ့အနောက်တောင်ဘက်အော်စတြေးလျတောင်ရဲ့အနောက်တောင်ဘက်တွေမှာလည်းပေါက်ရောက်တယ်။အဲ့ဒီဒေသတွေကမှာဆောင်းရာသီအဲ့ဒီဒေသတွေကဆောင်းရာသီမှာမိုးလာပြီးတော့ရွေရာသီမှာပူပြင်းဆောက်တွေ့တယ်။ဒီထဲပင်တဲ့ဒေသတွေမှာဆိုရင်အတူတက်ပြေရောနောတောတွေပေါက်ရောက်တယ်။အပင်တွေကလည်းထူးခြားစွာပေါက်ရောက်ခြင်းမဟုတ်ဘဲနဲ့ကျဲပါးစွာပေါက်ရောက်တယ်။မြေပြင်နဲ့ပေါက်ပင်တွေကအမြဲတမ်းရွက်ပြန့်ရှုံပုတ်ပင်နဲ့စည်းတရမ5မီတာထန်နေတဲ့အပင်ငယ်တွေနဲ့တန်လွင်ပင်တို့ဖြစ်ကြတယ်။မြက်ပင်တွေနဲ့ပါပြီးတော့တောင်ဆောင်မှာထင်းကျူးပင်တွေပေါက်ရောက်တယ်။ပွေးတိုင်ပြီးအနမ်းရှိတဲ့အပင်ငယ်တွေလည်းပေါများစွာနဲ့ပေါက်ရောက်တယ်။နံပါတ်5တမာပိုင်းမြက်ခင်းတစ်တော်များတွေတစ်ပင်များပေါက်ရောက်ခြင်းမရှိဘဲမြက်ခင်းများလာပေါက်ရောက်သည်တဲ့အဘဲဆောင်သည်အလဲပိုင်းလက်တီကျိုးမှာရှိနေတဲ့တိုက်ကြီးများအတွင်းပိုင်းမှာတွေ့ရမယ်။ဆိုက်ဘေးရီးယားအနောက်တောင်ပိုင်း၊မြောက်အမေရိကတိုင်းအလဲပိုင်း၊တောင်အမေရိကတိုင်းအလဲပိုင်း၊အာဖရိကတိုင်းတောင်မန်ဆိုးပိုင်းတွေမှာပေါက်ရောက်တဲ့အဲ့ဒီဒေသတွေရဲ့ရာသီဥတုကနွေရာသီမှာအပူချိန်မြင့်မားပြီးတော့ဆောင်းရာသီမှာအပူချိန်အလွန်နည်းတယ်။နွေရာသီကမိုးအနေဆုံးဖြစ်တဲ့ဒါကြောင့်သစ်ပင်ပေါက်ရောက်ခြင်းမရှိဘဲနဲ့မြက်ခင်းတွေသာပေါက်တယ်။စတဲမြက်ချင်းတွေကတောင်ဘက်ကိုရောက်တဲ့အခါမှာဂန္ဓာဆန်လာပြီးတော့မြောက်ဘက်ပိုင်းကိုရောက်တဲ့အခါမှာဇက်ချွန်တော်တွေနဲ့ရောသွားတယ်။နောက်မေးခွန်းလေးဆက်ကြည့်မယ်။တဲဂန္ဓာနေရာအမြင်များပြားတဲ့တဘာဝပေါက်ပင်များကင်းမဲ့လျက်ရှိ၍ဂန္ဓာဆန်သောဒေသများတွင်မြေတီအပင်များပေါက်တတ်သည်။ဂန္ဓာဒေသပေါက်ပင်တွေမှာအာသာတန်အနောက်တောင်ဘက်မှာရှိနေတဲ့အာရီပြားကုန်းပြင်းကြီးကဤလွန်ကိုဖျက်ပြီးတော့အချင်းမြောက်ဘက်မှာရှိနေတဲ့ဂိုဘီတဲဂန္ဓာအထိအမေရိကန်ပြည်အောင်စုတောင်ဘက်ပိုင်းတောင်မီရီကတိုင်းအလယ်ပိုင်းဩစတြေးလျတိုင်းနောက်ဖက်ပိုင်းမှာပေါက်ရောက်တဲ့တဲကနဘာနေရာအများပြားမှာတဘာဝပေါက်ပင်တွေကင်းမဲ့လျက်ရှိတယ်။ဂနရောဆန်ဒေသတွေမှာမြက်ပင်တွေ၊ရှုံမုတ်ပင်တွေပေါက်တယ်။ဂနရောမှာရှိနေတဲ့အိုရီစစ်တီမှာဆိုရင်တော့ရေအားကြီးတဲ့အတွက်ကြောင့်ဆုံပလွန်ပင်တွေပေါက်တယ်။နောက်မေးခွန်းလေးဆက်ကြည့်မယ်။တန်သွာဒေသပေါက်ပင်များကိုမြေတီဒေသတွေတွေ့ရတဲ့နည်းမြောက်အမေရိကသားရဲ့မြောက်ဖက်ပိုင်းအာဆာသားရဲ့မြောက်ဖက်ဆုံးပိုင်းအာတိတ်ကမ်းခြေတစ်ချောင်းဒေသတွေမှာတန်ထွာပေါက်ပင်တွေကိုတွေ့ရမယ်။အဲ့ဒီဒေသတွေမှာမြေစီလာအတွင်းပိုင်းကအစင်အေးခဲနေတဲ့အတွက်ကြောင့်ညွေဦးတူးမှာရေခဲတွေအကြီးပျော်လျက်ချိန်ချိန်မှာရင်းကြီးပင်တွေလည်းပေါက်ရောက်တယ်။နေ့တစ်ချဲကသတို့သမီးတို့ကိုတဘာဝပေါက်ပင်ဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့တင်ထားပေးခဲ့တာဖြစ်တဲ့ဒီတစ်ချက်ရဲ့ဗီဒီယိုဖိုင်လေးကိုဒီနေရာမှာပဲရန်နာပါမယ်။အချိန်ပေးပြီးတော့တချို့ပေးတာလည်းကလေးတို့အားလုံးကိုရှယ်ကအထူးပင်ကျေးဇူးတင်ရှိပါရစေ။နောက်လာမယ့်သင်ခန်းစာတွေမှာရှယ်လို့ပြန်တွေ့ကြပါမယ်။